Kayakua, a 2 day away, a poor super, Hodamala, a poor for Biama, no? Hoino Nabia Nadata Vaga Kataba Fayapwendo Watua Oga Libya Dandararema Lebonle Nigo to Washiva in Naburi. And the Shira, Nadia, no? Oga Libya Dandra Rema Lebonle Nigo, the Anabuvido. Kanaso Viro Pianduara, Tabun Twenty-Jadom, and Nabifu, yeah? I learn any like that, do Gorama Paya Bueno, Tabun Twenty La Mira. No? Tabun Twenty La Mira. La Mira, Nazaviaga, Erima, Tabun Twenty Hoyata, Bodufea. Kelebunle Nilia, Neneli Hojazu, Hodamala, Katavia Letedoma, Hore, the Ali, Nena Itabo. Yazaviaga, Nadago, Belu Hole Sura Kamoga, Bawoga, Titoga, Away Toga, Oga, Livia Sideva, Welly Mubo, Hodamala, no? Welly Mushi. Kama Oga Kama Wede Bawoga Soda Bawa Oga Bawa We Deitoga Deiti Oga Deiti We Away Zoga Away Zadibu the way the Welly Weshi the book. No? Lewe Kamoga, Kama Wesodaga, Rubayo, Dadayo, Ganayo, Radayo, Podabayo. Ayo Nava Kama Goni, Laisabi, a chain show needed that the Waria, Kama Weso Kanyada. Tamil, Wajidaro, a Nijidaro, a chain shonari, Kuyaka, Chidaro, Hodamala. Eddie Rubayo, Dadayo, Ganayo. Address Ruba on that down to the Lysani Kama West of Davi. Nanda and then about the video Lysabi a champion leve, Tanleve Kama West of Davi. Amudane Amudami so in Nanda Nakamwe Korabo, no? Nanda never the Amudamedia Bovi of the Nakari Leja, Afe, Megadi Leja. Asu Saudi Chaja Mubo Munanda the rock Buchao, no? Era Tarina change home with a chain goni jagari. Nada Samudam Munabada Vido a chain honi jagari. I need never Vido a chain honi jagari. I do Rubayo, Dadao, Ganao, Dayo, Pudabayo. Ayung Ava Kamagona a chain pure Vido, that damn. Koware Luria, Kama, Weso Kanyara. Weso read the ball, the Savioma, no? But a matter of the PV letter, Kache. No? Not a little Yanamola, a groi to Waravoya. I mean, a day we had the way out that the day at the Shuri Karadi, a little certain out, if you know what you do. Hormona, a little no child. I will I come and go, I am like that, I change on the book, let him leba and the lady like you, very valuable to Jarabo. Era Kama West so Kanyade, Lucora. To live on, no? Jeroche Mona. Navida Kama we, Bawa we. Bawa the Kruma, Kuba Yatade Boali Yatade Kanalivo, Kama Wesura, Abia Usadigo, Daya Niteka, Kama Wekole. Abia Univo. Ruba that I'm gonna rather put up Abia Univo. No? Bawa Wesura, Kuyatade Kanago, Nidde Kimine, do never the Vido Hala. A chainico, we don't need that. Era Bawa we, so Kanyada. Eddie Bawa Weso Canada, Hoino Amia, a home so no. Adaga Minji, Ubri Mibia Jabula. Adaga Minji, Ubri Mibia, Cholona Luno, Chilaida, Do, Lirabe.
သွားတဲ့နေရာစစ်တိုက်လဲခေါ်ခြေတန်းထွက်တဲ့ကလဲခေါ်တော့မိဖုရားနုတော့တပြေးပြေးနဲ့နေမကောင်းထိုင်မကောင်းဖြစ်ပြီးတော့သေကြပါတယ်ဆိုကြသေသွားတယ်ဆိုကြပါစို့သေသွားတော့ချစ်လွန်းလို့တဲ့ဥပရိမိဖုရားကိုမပြည့်ရဘူးတဲ့အသေးကောင်းမှန်ကောင်းလုပ်ပြီးတော့ဆေးစိမ်ပြီးတော့9 ရက်တစ်ပတ်လောက်လဲပြီးမကုတ်မသိုးတဲ့ဆေးနဲ့စိမ်ထားတာတဲ့ကဲဒကာကြီးတွေဒကာမကြီးတွေသိရင်မှန်ကောင်းနဲ့ထည့်ပြီးတော့ဆေးရည်နဲ့စိမ်မလားသုတ်တန်ပို့ပြီးတော့မြုပ်ပြမလားမြုပ်ပြပါဟောဒကာကြီးကမြုပ်ပြမယ်ဟုတ်ပြီကဲဒကာမကြီးတွေရောဒကာကြီးတွေသိမှန်ကောင်းနဲ့ထည့်ပြီးတော့ဆေးရည်စိမ်မလားတချို့ပြမလားအဲ့ဒါဘောဂျင်းစိမ့်နဲ့မိတ်တလင်းဘာတယ်လဲဂျင်းစိမ့်နဲ့မိတ်တလင်းဘာတယ်လဲသူကျင်ပါအေးဘောခဏတော့မြုပ်ပြတော့ဟောလည်းမြည်တချို့ပြုတ်ပြီဘောဟုတ်မယ်တော့မရှိဘူးလားဟောမပါလားလို့ပြောရတာအေးဖြစ်မဲ့ဖြစ်ကောင်းဖြစ်မဲ့ဟုတ်တော့ကဲအတ္တကမင်းကြီးဟာဥပရိမိဖုရားခြေလွန်းလို့စေ9 ရက်တစ်ပတ်တစ်ခါလဲ2000 3000ဖို့ကုန်မှာပေါ့ဒီနေ့တော့တကိုးကြီးတဲ့ရဟန္တာရှင်မြတ်ကရောက်လာတကားကြီးတဲ့ဒါဘယ်သူ့လောင်းလေတဲ့အရှင်ဘုရားတပည့်တော်မိဖုရားဥပရိမိဖုရားလောင်းဖုရားဩသေမတကားကြီးမြုပ်ခြင်းလည်းမြုပ်မမြုပ်ခြင်းလည်းတကြိုပလိုက်ရောပေါ့အရှင်ဘုရားမသိဘူးနော်တပည့်တော်ကသူ့ကိုချစ်ဓမ္မပါတယ်လေချစ်ဓမ္မလူသမဝိုင်းဝဲဟောကြပါဦးချစ်ဓမ္မတုံးနေတာဖေရဒါကြောင့်မလို့ဆေးစိမ်ပြီးကြည်နေရတဲ့အရေးကြီးပေါ့တခါကြီးရတာချစ်နေတဲ့သူကသူ့ဘဝနဲ့သူပြောနေပြီတခါကြီးရဲ့ဘယ်ဘဝရောက်လဲဖေရချီဘိုးတို့မှဖြစ်ပြီးချီဘိုးတို့ဘိုးကြီးနဲ့ချီတူတွေနဲ့မှစိန်နှံပြေးတိုင်းလိုက်ကစားနေတာတဲ့ကဲသူသတိရသေးလားမရတော့ဘူးနော်အဲ့ဒါပြောနေပြီတဲ့ဒါမျိုးသူ့ဘဝနဲ့သူပြောကြတာပေါ့ဗျာဒါလို့ဆိုရင်ရှင်ဘုရားရဲ့တဲ့တပည့်တော်စကားလေးတစ်လုံးနှလုံးသူ့ကိုမေးခြင်းလို့တဲ့ခေါ်လို့ရရင်ခေါ်ပေးသမှာတဲ့ဒါနဲ့ရန်တာတကူနဲ့ခေါ်လိုက်တာဟဲ့ချီဘိုးတို့မှခဏလာခဲ့အောင်ခေါ်လိုက်တယ်တကူနဲ့ခေါ်တာဟုတ်ဗျချီဘိုးတို့မှမလာလို့မဖြစ်တော့ဘူးတကူနဲ့ဆိုတော့လေလာတော့မှာပေါ့လာကန်ဒီချီဘိုးတို့ကိုဤနားနားမှာပြောတယ်မောင်ရဲ့တဲ့မောင်နာကတဖားမှမခွာခြင်းပါဘူးတဲ့တကိုးနဲ့ခေါ်လို့တာသွားမှာမောင်ကိုစိတ်ချပေးရစီအမဲချီဘိုးတို့မှာမှားတာချီဘိုးတို့ကိုကြီးဟုတ်နော်ဒါနဲ့ပဲမှာတော့ဟိုကလည်းပြန်ပြောတယ်ဟဲ့ငါယောက်ျားကစိတ်ချတယ်နင့်မိန်းမသားကစိတ်မြနေသွားရင်မြန်မြန်ပြန်ခဲ့တော့တဲ့ငါလည်းနေမရှိရင်တနေ့တာလေးတော့မနေနိုင်ဘူးတဲ့အမဲသူတို့လည်းချစ်ကြတာပဲနော်ဟုတ်တယ်မလားသူဘာနဲ့သူဘောဟုတ်တယ်မလားဒါနဲ့ပဲဖြတ်ဆိုရပြီးတော့တောက်ဆိုကြတယ်ဗျာရဟန္တာရှိမှအတ္တကမင်းရှိမှကြာတော့ကဲအတ္တကမင်းကြီးတဲ့မေးကြရှိတာမေးပါတဲ့ကဲမေးကြရှိရင်မနေဘဝရောက်နေတယ်အခုဘယ်လိုနေရလဲဘယ်လိုစားလဲမေးဖို့ကောင်းတာပေါ့နော်အဲ့တလုံးမမေးဘူးအတ္တကမင်းကြီးရတယ်သိလားကဲမေးကြရှိမေးပါဆိုတော့ဗာမေးကြမှာလဲဟဲ့ဥပရိမိဖုရားငါ့ကိုချစ်သေးလားသာသာမေးတယ်ကတိကတဗျာဒီဥစ္စာရှင်မေးဖို့ကောင်းတာပေါ့နော်အဲ့ဒီလည်းမေးရောလေဥပရိမိဖုရားချီးဖို့တော့မှဘာပြောတယ်ဒီဟာကြီးဘာလို့ဖို့လဲဒီပြန်ပြောတာကြားလားတခါကြီးတဲ့ကြားပါတယ်တဲ့အရှင်ဘုရားရှိလို့ရှက်နဲ့ရမ်းနေတာပါတဲ့သူချစ်တယ်လို့ပြောချင်တာပါလာသေးတာတခါကြီးရနော်လာသေးတာတခါကြီးရခဲဒီလိုဆိုရင်ကျုပ်မေးမယ်တဲ့ရန်တာကဟဲ့ချီဖို့တော့မှနင်ဒီဟာကြီးဘာလို့ဖို့လဲဆိုတော့မချစ်ဘူးဆိုတော့တဲ့နင်မချစ်တာသက်တည်ဗျာတဲ့မချစ်တဲ့ကြောင့်တပည့်တော်ပြပါမယ်တဲ့တပည့်တော်မတန်ချစ်တဲ့ချီဖို့တို့ကိုကြီးရဲ့ခြေထောက်မှာပေးနေတဲ့မစင်ကျင်ကြီးတွေကိုအတ္တကလေကြောင်းအတ္တကမင်းကြီးရဲ့လေကြောင်းသွေးနဲ့ဆေးမယ်ဆိုရင်တပည့်တော်မှာအတ္တကလေကြောင်းဟိုတပည့်တော်ဖောက်မယ်ဟောပြောတယ်လေကဲလေကြောင်းဖောက်မယ်တဲ့သူယောက်ျားချီဖို့တို့
ရှိတော့မှဖြည့်ခြင်းနဲ့ဆိုရင်ပြောတာပါနော်အဲ့တော့မှအတ္တကမင်းကစိတ်ဆိုးတာပေါ့ဟင်နေလင်ယောက်ျားအတွက်ငါလည်းပင်ကိုနေရာဖောက်မယ်တော်တော်ရက်ဆက်လာ ਈ လားဥပရိရဲ့ဟုတ်တယ်မလားဒါတော့ရက်ဆက်ရလားပေါ့ကဲဒီမှန်ကောင်းကြီးပြစ်ချကွာနန်းတော်ဘဝအိုးဆိုပြကြတော့ဖယိုဖရဲ့လောင်းနေလဲကိုလိုကားဖြစ်ကုန်တာပေါ့ဖြစ်တော့အပေါ်ဝတွေငုတ်ကြည့်တယ်ဟင်ငါ့ကိုနေလေကြောင်းဖောက်အောင်လေဆိုပြီးတော့သိတဲ့လူမသားနဲ့ရံဖြစ်နေတာဟုတ်တယ်မလားအဲ့တော့ဖနှောဆောင်ပြီးတော့ဒီကတော့ရှင်းလိုက်ရတာတုံးနေတာပဲနေရတော့ငါလေကြောင်းကိုဖောက်မယ်တဲ့ဒေါသထွက်တာဟုတ်ဗျကဲသုတ်တံဘို့မြုပ်တွင်ကြီးသူဇော်ထုတ်ပြချကွာဒီကောင်မဒီလိုဖြစ်တာပေါ့ဗျသူမဖြစ်တော့ဘူးဆိုတော့ဟုတ်တယ်မလားသောတော်ကတော့ဆေးရည်ဆေးပြီးတော့ဘုန်းကြီးပြောချင်တာကတော့ကိုယ်ဘဝနဲ့ကိုယ်ตายရကြတယ်ကိုယ်ရောက်တဲ့ဘဝမှာကိုယ်ပျော်နေကြတာဗျအဲကြောင့်မလို့ခမည်းတော်ဟောချင်တာပါဟောချင်တာဆိုတော့တက္ကະကြီးတွေဒကမကြီးတွေငိုးမနေနဲ့ခဏပဲငိုတော်တော့ဒါကိုပြောချင်တာပါဒကမကြီးတွေဒကာကြီးတွေကလည်းငိုးမနေနဲ့ခဏတော့ငိုချင်ငိုလိုက်ရက်ချီလုံးမနေနဲ့သူ့ဘဝနဲ့သူပြောမှာပဲဟိုဘဝကြတော့ကဲဘုန်းကြီးကမေးမယ်နမဖြစ်နတိနဲ့ပြောမှာပေါ့ခွေးဒီဖြစ်ခွေးမနဲ့ပြောမှာပေါ့စိတ်ဒီဖြစ်စိတ်မနဲ့ပြောမှာပေါ့ဟုတ်မလားနတ်သမီးဖြစ်နတ်သားနဲ့ပြောမှာပေါ့ခင်ဗျားတို့သတိရမလားဒါကိုပြောတာပါနော်အဲ့ဒါဘုန်းကြီးတို့ရက်ွက်မှာလေဒကမကြီးတယောက်ရှိတယ်ဒကာကြီးကလည်းခတ်ချောချောခတ်လတ်လာဦးဗျသူကချင်းကပ်ပါသနာပါတယ်သူတို့ကရုရှားစိန်ဆိုတော့စိန်ထုတွေရောင်းတာကျုပ်เจ้าမှလာပြီးတော့ကျုပ်ရောက်တော့လားလှူတယ်ဒီเจ้าနေတော့အခုရှိသေးတယ်သူနာမည်လေးနဲ့လှူထားတာဒကာကြီးဥစ္စာတင်သေးရောသေလင်းသေးရောလေဒေါ်အေးမြိုင်ဆိုတဲ့ဒကမကြီးကငိုလိုက်တာနေ့တိုင်းငိုတာပဲကျုပ်ဆုံးကထွက်ရတယ်ကျုပ်ကလည်းယောက်ကတရားဝဲအသိမများသေးဘူးဆုံးကထွက်ရတာဟုတ်ဗျနေ့တိုင်းငိုတော့ကျုပ်ကစဉ်းစားဒီဒကမကြီးကဟိုကဘယ်ရောက်လို့ရောက်မှသူကငိုနေလိုက်တာမှန်ဒီလိုရှုပ်ခဲ့တယ်မှာလေသူပတ်တဲ့နာယီလေးတွေသူ့ပစိုးလေးတွေအင်ကြီးလေးတွေအုတ်ထုပ်လေးတွေချင်းလုံးလေးတွေသပွဲတွေနာယီလေးတွေထားပြီးအဲ့ဒါကြည့်ပြီးတော့သွားလေသူကြီးရဲ့နဲ့ငိုတာပဲနေ့တိုင်းငိုနေတာအဲ့နဲ့ဘုန်းကြီးကစဉ်းစားတယ်ငါစမ်းကြည့်အောင်ပါပဲဒီဒကမကြီးကအလကားနေတောကပရိဒီဝဖြစ်တာငရဲကြီးနေတာပေါ့ဒါငရဲကြီးတာလားကုသိုလ်ရတာလားအဲ့တော့ကိုယ်ဆုံးတာတကားဆိုတော့ကယ်လို့ရမလားအောင်မလို့ဘုန်းကြီးကကယ်မယ်ပေါ့ဒကမကြီးကျုပ်တို့เจ้าမှာတရားထိုင်နေတရားထိုင်တော့နာယီကမမြည်တဲ့နာယီကြီးပဲဖြစ်နေတယ်မမြည်တဲ့နာယီဆိုတော့ကျုပ်တို့ကတခါလဲတနာယီကြော်သွားတယ်လို့တခါကျတော့လဲနာယီဘဲလောက်နဲ့ကဲတနာယီပြည့်ပြီးဖြုတ်ကြသို့ဆိုကြည့်ရတော့နာယီဘဲပဲရှိသေးတယ်လို့အဲ့လိုဖြစ်တော့ဒကမကြီးလို့ဒီသေးသွားတဲ့ဥစ္စာတင်လဲအကျိုးရှိဒကမကြီးလည်းကုသိုလ်ရသူလည်းကုသိုလ်ရပေါ့ဒီဇပွဲတင်နာရီလေးကတီနဲ့អော်တယ်လို့ပြောတန်ကြတယ်ဘုန်းကြီးစမ်းကြည့်တာအဲ့နာရီလေးလူလိုက်ရင်ကာလဒါနအချိန်လူကရောက်တယ်ပေါ့ဦးလက်ဒီတကာကြီးကနာရီလူထားတယ်ဘုန်းကြီးအိပ်ပြောနေလို့ဘုန်းကြီးကလေတညနှစ်ခါလုံးကထားလင်းကထားတယ်အဲ့၄နိုင်ထိုးကန်ကြအိပ်ပြောသွားပြန်အောင်နှစ်ရက်ရှိနေပြီဒကာကြီးဒကာဥကျော်စောနှိုးဆိုတော့သူကလည်းမနှိုးဘူးနီးမှလာနှိုးတယ်ဒီနေ့တော့နာရီရပြီဒီတကာကြီးလူထားတာနာရီရပြီအကျယ်ကြီးပဲနိုးပြီဆိုပြီးရောက်တယ်မလားကာလဒါနပေါ့ဗျာအချိန်လူတာပေါ့နော်အဲ့ဒါနဲ့နာရီလေးကိုလှူပါကျုပ်တို့တရားထိုင်ပြီးတော့ဥစ္စာနေလဲကျေသူဆက်ခမရလဲကုသိုလ်ရသူလဲသာဓုခေါ်ပြီးတော့ကျုပ်တို့လဲကာလဒါနအချိန်တိတိကျကျဖြစ်တာပေါ့ဗျာအဲ့လိုလှူခံကြည့်တာစမ်းကြည့်တာပေါ့ဘာပြောကြအောင်မလဲခင်ဗျားတို့စိတ်ထဲမှာခင်ဗျားတို့ဆိုရင်တော့တကယ်ကုသိုလ်ရမယ်ဥစ္စာလှူမယ်ဖေဟာလို့ပြောရင်ပြောမှာပေါ့သူကတော့ဒီလိုမပြောဘူးဒါလေးပဲကြည့်ငိုနေရတာမလောက်ပါနဲ့တဲ့ဘယ်နဲ့လုံမလဲကဲဒါလေးကြည့်ပြီးတော့ငိုနေရတာတဲ့လွန်းနေရတာဆွေးနေရတာဒါလေးလှူလို့ပဲဖြစ်မလဲတဲ့ကဲမလှူပြဘူးဗျာကဲကျုပ်လည်းပဲတိုက်ပွဲကစချင်းကျုံတာပဲဒီလိုချင်းကျုပ်ကနာရီလှူခံလို့ရရဲ့ပစိုးတွေလည်းလှူပြည့်ဒိနေလည်းလှူပြည့်ချင်းလုံးလည်းလှူပြည့်မြန်တန်ရောစင်ပြတ်သွားအောင်နှုတ်ချင်းငိုးနေလို့ဆက်မလို့ဆက်ဖို့မပြောနဲ့ပထမတပွဲတည်းနဲ့ရှုံးသွားတယ်ကျုပ်မနိုင်တော့ဘူးသူကဆက်ငိုးနေတာပဲအဲ့ဒါပဲသူကတော့ကိုစံနေရတော့ဟိုမှာသူကနတ်ပြည်ရက်ခွင်လည်းရောက်နေနတ်သမီးနဲ့ပြောနေသူ့တတိယမလားဗျဘုတရိစ္ဆာခွေးဖြစ်နေတော့ခွေးဒီဖြစ်တော့ခွေးမနဲ့ပြောမှာပေါ့နွားဒီဖြစ်တော့နွားမနဲ့ပြောမှာသူ့တတိယမလားလို့အဲ့ဒါဘာလို့ငိုးနေရလဲ
ဒါပြောတာပါဒကမာကြီးတွေမငုံနဲ့တော့ဒကာကြီးတွေတည်တယ်လားဒကာကြီးတွေကလည်းဒကမာကြီးတွေမငုံနဲ့ပထမတော့ငိုလိုက်ကိုဝါငိုတော်တော့ရှုပ်တယ်ဘာလို့သူ့ဘဝနဲ့သူပြောနေတာဘဝတဏ္ဍပြောတာပါဟုတ်တယ်မဟုတ်ဘဝဝဲဆုပ်တာကာမဝဲဘဝဝဲကိုပြောနေတာဟုတ်ကဲ့လားအေးအဲ့ဒါလေးဟောပြကဲနောက်တကကာမဝဲဘဝဒိဋ္ဌောကဝဲတဲ့ငါအိမ်မှာငါမရှိရင်ဟောမရှိဘယ်လိုပြောတာလဲခင်ဗျားတို့ဘယ်လိုပြောခိုင်းတာလဲလို့မေးတာဟုတ်တယ်ဗျာဒိဋ္ဌိကပြောခိုင်းတာငါအိမ်မှာငါမရှိရင်မဖြစ်ဘူးလေကဲဆေးုံတက်တော့မဖြစ်ဘူးလားသိသွားတော့ကျန်တဲ့သားသမီးတွေမဖြစ်ဘူးလားဗျာအလကားတဲ့ကိုယ့်ကိုယ်မဖြစ်တာဘုန်းကြီးကကျောင်းပါလေတခါမကောက်လျှောက်သွားညာသူကသူအပ်ထားခဲ့လှုပ်ချင်လှုပ်ကြကွာငါကဟောချင်ဟောမယ်ဆိုပြီးဟောနေတာဖြစ်တာပဲသူကအလကားပြောတာဒါပေမဲ့လို့ရက်ကွက်ကတရားသမားတွေကတော့ကိုယ့်ကိုအာမကိုတော့ဘူးတာရင်နိုင်ရှိဘုန်းကြီးရှိမှမရှိတဲ့အကြောင်းပါလျှောက်သွားနေတာမိတ်တီတော့ပြက်တာပေါ့ဗျာကိုမိတ်တီတော့အခုဝါစုသင်္ကန်းတော့မရတော့ဘေးရပဲရတော့လေရွာလေးရက်ကွက်ကမရတော့ရွာထဲမှာရက်ကွက်ထဲမှာနေမနေနဲ့လျှောက်သွားနေတဲ့ဘုန်းကြီးဆိုတော့ဘယ်လိုမှမလူကျင်တော့ဘူးပေါ့ဟုတ်တယ်မလားအဲ့ဒါပဲဗျာဖြစ်တာပဲသူကသူသွားတော့လေအလကားပြောတာငါမရှိမဖြစ်ဆိုအလကားပြောတာကိုယ့်ကိုပြောနေတာဘယ်လိုပါဇက်ကပြောတာလဲကိုယ့်ပါဇက်ကိုယ့်ကိုပြောနေတာမရှိတော့လေဖြစ်တာမရှိတော့လေဖြစ်တာပဲသူဟာနဲ့သူဟုတ်တယ်မလားတဲ့အဲ့ဒါဒိဋ္ဌောကပဲတချို့များအိမ်ရတော့မခွာနိုင်တရားပွဲတော်မလာနိုင်တရားလည်းမနာနိုင်အိမ်မှာပဲနေပြီးတော့အိမ်မှာပဲတည်တော့လေဆရာတော်ကြီးပြောတာမကြားဘူးလားခြုံလေးတစ်ခြုံထဲမှာယုံလေးတစ်ကောင်နေတယ်ကွာကြီးဆုံးတော့လည်းဒီနေရာရှင်ငယ်ဆုံးတော့လည်းဒီနေရာအိတ်တော်လည်းဒီနေရာငါမနေခြင်းတော့ခဲ့ခုံလိုက်သမ်းမယ်ဆိုခုံတော့လည်းခြုံဖို့ပေါ်ပဲပြန်ကြတာထွက်တော့မယ်ဆိုတော့ထွက်တော့လည်းပြန်လာတာပါပဲအဲ့ဒါတရားစကားပွဲပြီးရင်ဘယ်သွားမှာလဲဟောအိမ်ပြန်မလားဒါယုံခုံတော့ပဲယုံခုံတော့ပဲရှိတာပေါ့အပြီးကိုပြတ်ကိုမခုံနိုင်ဘူးဟုတ်တယ်မလားကဲဒါမြင်အဲ့ဒါဒိဋ္ဌောကဝဲဆုပ်တာကဲအပေချာမြုပ်မှာပဲဝဲဆုပ်ခံရမြုပ်မှာပဲကဲအဝိဇ္ဇောကဝဲဆိုတာဘာပြောတာလဲဆိုတော့သိသိတိုက်တာတွေကိုမနေ့ကဒါတရားနဲ့ဆက်သိပါလေသိအောင်မလုပ်ဘူးဗျာဒါနာပြုဖို့သိကောင်းတယ်ဘဝရိက္ခာအတွက်သီလဆောက်တည်ဖို့သိကောင်းတယ်အသက်ရှင်နာယောဂကင်းဖို့ဟုတ်မလားနောက်ပြီးတော့ဘုရားရှိခိုးမှန်မှပရိစိတ်ဂုဏ်တော်တွေပွားမေတ္တာတွေပွားဖို့သမထဟောလုပ်ဖို့မသိကောင်းဘူးလားဘေးဥပအန္တရာယ်ကင်းတာပေါ့ဗျာသမထဆိုတော့နော်ဒါတွေကလုပ်ကောင်းတယ်သိကောင်းတယ်ဒါတွေမလုပ်ဘူးနောက်ဆုံးဝိပဿနာအားထုတ်ဖို့ကျွေးလို့ရခန္ဓာသတ်သိင်းကြီးမလုပ်ကောင်းဘူးလားအဲ့ဒါတွေသူသိအောင်လုပ်ရလားမသိဘူးဒီမှာတော့လေတခါတရားပွဲတွေကိုအင်တာနက်နဲ့ဖြန့်တယ်မသိအောင်သူတို့ကြည့်ကြပါစီတော့ဆိုသူတို့ကကြည့်ခြင်းမှကြည့်မှာပေါ့သိလိုက်တာကိုသိအောင်လုပ်ချင်မှလုပ်မှာပေါ့ဟုတ်တယ်မလားဒီပါရေးလို့တော့ဒါတခြားလားအဝိဇ္ဇောကဝဲလားအဲ့ဒီဝဲလေးဝဲစုပ်တဲ့လူတွေကအကုန်လုံးမြုံမျောကြတာအပယ်လေးပါလာကြတယ်ဆိုတဲ့အကြောင်းကိုအဲ့ဒါပြောပြတာဒါတော့အချင်းပေါ့အချင်းပြောတော့25မိနစ်ဖြစ်သွားပြီနော်နောက်ပိုင်းမှာဒါအလုပ်ပေးတရားဟောရမှာဒါမျိုးဝဲစုပ်ခံရတယ်မြုံမျောကြတယ်ဆိုတဲ့အကြောင်းပြောတာကဲဒါနဲ့နတ်သားလေးကပြန်သွားတော့ကသဗ္ဗဘုရားလည်းထွက်နီးဩဃလေးပြထွက်နီးသူမသိတော့ဘူးပေါ့နောက်တော့မှသူဂေါရမဘုရားပွင့်တော့မှဂေါရမဘုရားတော်ပွင့်ပါလားငါလည်းပဲနတ်ပြည်ဟိုမှာအနှစ်တရာမှာဟိုမှာတရက်မှာဒီမှာအနှစ်တရာရှိတာဟုတ်ဗျာနတ်တဲ့တဲ့တောင်ဆိုတော့3ကလေး6တန်းနှစ်ပေါင်းရှိတာဟုတ်ဗျာနော်တချို့နတ်တွေဆိုအရှိကြီးတွေပဲအဲ့တော့ဂေါရမဘုရားလည်းဖြစ်ကောထွက်ပုံထွက်နီးသွားမေးအောင်ပါပဲတဲ့ဘုရားတဆူပွင့်ပြန်ပြီတဲ့ဟိုဘုရားတော့လေပုံလေနီးပေါ့